တနင်္ဂနွေသားသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါ။အဲ့တော့တနင်္ဂနွေသားသမီးတွေကဒီချိန်ဒီကာလမှာတော့ကိုယ်လုံးမယ်လို့ရည်ရထားတဲ့အလုပ်တွေကိုမလုပ်ပါနဲ့အောင်ဗျ။အထူးသဖြင့်မှာကြားကျင်တာကအရေးကြီးတဲ့စာကြုံးစာတမ်းမှာလက်မှတ်ရေးထိုးတဲ့ကိစ္စတွေ၊ငွေပေးငွေယူကိစ္စတွေ၊နော်အရောင်းဝယ်လုပ်မဲ့ကိစ္စတွေဟိုတော့ခဏရွှေ့ရွှေ့ဆိုင်ထားတင်တယ်။အချိန်ရွှေ့ဆိုင်ထားတင်တယ်။ဘယ်လောက်ရွှေ့ဆိုင်ရမလဲဆရာကြီးမေးလို့ရှိရင်တော့12ရက်ကျော်မှလုပ်ပါဗျ။နော်ဥစ္စာပစ္စည်းပိုင်းကိုခြေပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်အသစ်ဝင်မယ်ဗျအစာအုပ်အသစ်ဝင်မယ်တိုက်ခန်းအသစ်ဝင်မယ်ကိုလက်ရှိနေနေရတဲ့အဆင့်တန်းတဲ့လွန်စွာမြင့်မားတဲ့နေရာမျိုးမှာပြောင်းရွှေ့နေထိုင်ရမယ့်အချိန်ဖြစ်ပါတယ်ဗျမိမိမိတ်ဆွေပေါင်းသင်းတဲ့ကတထတဒနာပါတဲ့သူတွေကိုတော့အထူးကယူဆိုင်ပါမယ်၎င်းနေနဲ့နေရကိုယ့်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်အိနေရာတိုင်းငယ်လို့နေရာတိုင်းငယ်အဲ့ရနေရာတိုင်းငယ်ပြောင်းလဲပြီးတော့နေရမယ်ပြောင်းလဲပြီးတော့အဲ့ရမယ်ဗျာသားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စနာမည်ကုန်သတင်းကြီးမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေနှစ်လအတွင်းဝယ်ပါဗျာရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မေးရင်တော့ကြီးကြီးမားမားမတွေ့ရပါဘူးဗျ။ချီရေးနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ကိုယ့်ရဲ့ချစ်သူကိုယ့်ရဲ့အိမ်တော်ဘက်ကကိုယ့်ကိုစောင့်ကြည့်နေတယ်။ကိုယ့်ရဲ့မှားွက်ကိုယ့်ရဲ့လုံွက်ကိုယ့်လျှောက်လမ်းမဲ့လမ်းခီးမှာအမှားရှိမရှိစောင့်ကြည့်နေတာမျိုးကိုတွေ့ရတယ်။အလားတူဂရုစိုက်ဖို့လိုအပ်တယ်ကျမရင်းနဲ့ပတ်သက်တဲ့ကိစ္စကတော့ရှင်ဘက်အောင်တယ်ဗျဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပီးတစ်မျိုးပြောပြပေးမယ်အဲ့ဒါက108လုံပတိနဲ့တသတိဝမနုဿနံတသတိဝမနုဿနံဆိုပြီးတော့တနေ့ဥပတိ9ပတ်စိတ်ကမှပဲဖြစ်ပါတယ်ဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါတယ်ထီတို့ကန်စမ်းခြင်းတဲ့သူတွေအတွက်လက်ကီးနံပါတ်ကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အပူကနန်းလေးတွေထိုးပါလို့အကြံပြုခြင်းပါတယ်ဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အပြာရောင်တို့တွဲဆက်ထားတဲ့ကာလာတွေဝိစဉ်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစည်းရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရောက်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတနင်္ဂနွေသားသမီးတွေအတွက်တပတ်စာရှရရာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ဇီးညွန်လေးသုံးညွန်ကိုဖန်ခွက်တန်းတန်းနဲ့ကိုရှည်ထည့်ပြီးတော့မြတ်စွာဘုရားရှင်ကကတ်လူမှုသောလှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးဆူတောင်းမယ်ဆိုရင်တော့လူကြီးမင်းတို့မှကြုံတွေ့ရမယ်ကံစားတာအညံ့ခိုက်တွေပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျ
ဝင်ရောက်ကြည့်ရှုအားပေးနေတဲ့143ယောက်မင်္ဂလာညချမ်းပါဗျာတလင်းလာသားသမီးတွေအတွက်ကောင်းကင်ဘုံအောင်ကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါတလင်းလာသားသမီးဒီချိန်ဒီကာလမှာတော့ကောင်းတာပဲလို့လို့ဆိုးတာပဲလို့လို့ရှေ့ရနေအတိုက်ခိုက်တားစီအနှောက်ရှက်အဟန့်တားတွေခါးစီပြီးတော့ခံနေတဲ့အချိန်ဖြစ်တယ်။သွားတတိလာတတိစားတတိနဲ့နေဖို့လိုအပ်ပါတယ်ဗျ။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့ငွေဝင်လာလိမ့်မယ်။ငွေတွေစုလိုက်ပြုံလိုက်လုံးလိုက်ရင်လည်းထုတ်လိုက်တယ်လည်းဝင်လာဖို့ရှိပါတယ်။အိမ်ကြီးအိမ်ကောင်းအိမ်သက်နဲ့နေရတဲ့အချိန်လည်းဖြစ်ပါတယ်ဗျ။မိမိမိတ်ဆွေပေါင်းတဲ့ကခကကငါပါတဲ့သူတွေကိုယ်ကောင်းကျိုးပေးတယ်။၎င်းတို့နဲ့တူတူပူးတွဲပေါင်းဆက်ပြီးတော့လုပ်တဲ့အလုပ်တွေမှန်သမျှအားလုံးဆက်ဆက်ရအောင်ပြင်မဲ့အောင်မြင်မဲ့အချိန်ဖြစ်ပါတယ်။အိနေရတိုင်းငယ်လို့နေရတိုင်းငယ်အိရနေရတိုင်းငယ်တန်ရှင်းရေးလေးလုပ်ဖို့လိုအပ်ပါလေဗျ။သားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိတယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးခံစားရမယ်ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ6ပတ်အတွင်းဝယ်ပါဗျရန်နယ်နောက်ရှင်းနဲ့ပတ်သက်လို့တော့ရန်ရှိလာလို့မေးတာအမျိုးသားယောက်ျားတူကကိုရန်လိုနေတာမျိုးတွေ့ရပါလေဗျချင်းနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စဒီမှာဟောတရဟောတရဟောတရဆိုပြီးတော့ပြောင်းလဲမှုတွေကြုံရတဲ့ချိန်ဖြစ်ပါလေဗျကျမရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့ခါနာခြင်းခါကိုက်ခြင်းတွေဖြစ်တတ်ပါလေဗျလက်တစ်ဖက်နာတာတို့လက်တစ်ဖက်ကိုက်တာတို့လည်းဖြစ်တတ်ပါလေဗျဘုရားဘာသာကိုးကွယ်တဲ့သူတွေဒိဋ္ဌိမတိတမျိုးကိုစိတ်ကမယ်အဲ့ဒါကတရားရှိလုံးမတိနဲ့နုဒရောပုရိဒဓမ္မတာရတိနုဒရောပုရိဒဓမ္မတာရတိဆိုပြီးတော့တနည်းဥပဒေ6ပတ်စိတ်ကမှာဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ80ရာခိုင်နှုန်းရှိပါတယ်ထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့နှစ်ကနန်း3ကနန်း1 3 3 2အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြည်နဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျတလင်းလာသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အနီရောင်တို့နီညိုရောင်တို့များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအဖြစ်ကိုယ့်ဘက်ကနေကန်တာစည်းရမယ်ကန်ခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတလင်းလာသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပပွင့်ဖုံးကူတက်စီတော့ယာရူးတက်စီတော့စောင်းပွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ရေရာစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖျားမှာပူတင်းပေါင်မုတ်သို့မဟုတ်ပဲပေါင်မုတ်အဲ့ဒါ၅ခုကျွေးပကံများတဲ့ကိုထည့်ပြီးတော့မြတ်စွာဘုရားရှင်အကလူပူဇော်ထူထမ်းပြီးတော့ကိုဖြစ်ကျင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးဆုတောင်းပါဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်ပြီးပြပြောပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေပါပဲဖြစ်ပါလေဗျထူးထူးမင်္ဂလာပါဟန်တင်စားမင်္ဂလာပါအေးအေးသင်မင်္ဂလာပါစောင့်ဝင်မဲ့မင်္ဂလာပါနော်ကဲကံစားမဲ့အတွက်လေးလေကျွန်တော်ဗာဟင်းနဲ့စားတာလေးဆိုလဲမှန်ခဲ့ပြီပါဦးနော်အမှန်ဆုံးနဲ့အမြန်ဆုံးမှန်တဲ့လူတွေကကံစားမဲ့ပေါက်မှာဖြစ်ပါလေတိမ်ဝင်ပရိတကုံမျက်နှာပွင့်ပြီးရစီတပလင်ရမှာဖြစ်ပါလေနော်အဲ့တော့ကျွန်တော်ဗာရင်နဲ့စားလဲဆိုတော့လေမှန်ခဲ့ပြီပေါ့ကြေကွဲကံပါမင်္ဂလာပါပန်းစပယ်မင်္ဂလာပါငိမ့်ငိမ့်မင်္ဂလာပါဒေါငယ်မင်္ဂလာပါမန့်ငယ်မင်္ဂလာပါ
အင်္ဂါသားသမီးတွေအတွက်ကောင်းကင်ဘုံကကောင်းချီးပေးပါကောင်းသောညွှန်ကြားချက်တွေညွှန်ကြားချက်ပေးပါကျေးဇူးပြုပြီးတော့ Lion Share လေးလုပ်ပေးခဲ့ပါဦးเนาะဒီ Live Stream ပြီးလို့ရှင်တော့ကျွန်တော်အဖြေကိုပြောရမှာဖြစ်ပါတယ်ကျွန်တော်ဘာဟင်းနဲ့စားတယ်ဆိုတော့ကိုပြောရမှာဖြစ်တယ်အားလုံး၄မျိုးအရန်ဟင်း၂မျိုးဟင်း၂မျိုး၄မျိုးရှိတယ်အဲ့ဒီ၄မျိုးကတစ်မျိုးမှန်တာနဲ့အဲ့ကန်ဆတ်မဲ့ပေါ့မယ်ဒါပေမဲ့အမြန်ဆုံးနဲ့အမှန်ဆုံးလူပဲပေါက်မှာနော်အချိန်စောစောမှန်တဲ့လူကပေါက်မှာနော်အချိန်မှန်တော့မှန်တယ်အချိန်တွေကနောက်ကျပြီးတော့မှမှန်တာလေဆိုရင်အဲ့ဒီလူကတော့ကန့်စက်မဲ့ရမှာမဟုတ်ပါဘူးနော်ကြိုတင်ပြီးတော့ကျွန်တော်ကရှင်းပြထားတာပဲတော်ကြတော့အငင်းပွားမှုတွေဖြစ်လာမှာဆိုလို့ပါနော်ဟာကျွန်တော်တို့ပေါက်ပြောတာမှန်တယ်နဲ့ဘာလို့မပြီးတာလဲလူကြီးဖြစ်လာမယ်ကျွန်တော်အချိန်ကိုကြည့်မယ်ဒီမှန်တယ်မှာအချိန်တွေပါတယ်1 year ago လို့နော်အဲ20 year ago လို့စသဖြင့်ပါတယ်အစောဆုံးလူကရမှာဖြစ်တယ်နော် 5 year ago လို့နောက်မှမှန်တဲ့လူကတော့ရမှာမဟုတ်ဘူးမှန်တော့မှန်တယ်နောက်ကြသွားတယ်အဲ့လူကတော့ကန်ဆတ်မဲ့မှာမပေါ့ဒါပေမဲ့အားမငယ်နဲ့ဒီတစ်ပတ်မပေါ့ရင်နောက်တစ်ပတ်ပေါ့မယ်ကျွန်တော်အပတ်တိုင်းဖောက်ပြီးကိုစီမံထားတာတိမ်ဝင်ပတိအကုန်50ကျွန်တော်စီမံထားတာရှိတယ်နော်မှန်တယ်နော်မှန်တယ်မှန်တယ်ချင်းမောင်ကျော်ကစုံရွက်ကျော်အများကြီးပဲမှန်နေကြတော့မှန်ပါနော်ကိုလက်ဝင်မှန်မိသူစုမှန်ခွင့်ရှိတယ်ဒီကန်ဆတ်မဲ့မှာပါဝင်ခွင့်ရှိတယ်လိုက်ရန်ရှယ်တော့လုပ်ပေးထားရမယ်အခု live stream အစုံရောဗီဒီယိုနဲ့လိုက်ရန်ရှယ်လုပ်ရမယ်ပေးလို့လည်းလိုက်ရန် follow စီဖက်လုပ်ထားရမယ်နော်အဲ့ screen shot တွေကျွန်တော်ပြပေးရမယ်နော်ပေါက်တဲ့လူကရန်ကုန်မြို့ရင်းနေတဲ့လူဆိုရင်တော့ကျွန်တော်စီမှာလာထုတ်နယ်မြို့နယ်မှာနေတဲ့လူဆိုရင်တော့ကျွန်တော်အဝေးပြေးကားတို့ deliver တို့အမြန်ချောဖို့နဲ့ပို့ပေးမှာဖြစ်တယ်နော်ကဲအင်္ဂါဒီပါလေဆိုရင်လည်းအင်္ဂါသားသမီးပါလို့မှန်ခဲ့ပြီဦးနော်။မတွေ့တဲ့ကြက်သားတို့ကစွန်ရွက်တို့ငချောက်တို့ချင်းရင်းတို့နော်မှန်တာမှန်တာအကုန်မှန်တာတဦးတရားကတော့ပေါက်မှာပဲဖောက်ပေးမှတော့တဦးပဲဖောက်ပေးမှာနော်။တန်ဖိုးအပြင်မကြီးပြင်မဲ့ရရှိတဲ့လူတွေကတော့အကျိုးမြတ်ရှိတာပါနော်။အင်္ဂါသားသမီးတွေဒီချိန်ဒီကာလမှာတော့ကိုတူးတဲ့တယောက်တည်းကိုပိုင်ဆုံးမြတ်ချက်နဲ့တစွထိုးလောက်တာတွေကိုတော့ရှောင်ကြဉ်ရမယ်တက်သည့်နားလေတဲ့သူတွေတိုင်တိုင်မြင်မြင်ညိနေနေလှုပ်တဲ့ချိန်ကာလဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနေနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသဖြင့်ရွှေဝင်လာဖို့ရှိပါတယ်ဗျနော်ရွှေဝင်နေရင်ကောင်းတယ်ခန္ဓာကိုယ်မှာရွှေဝတ်ထားရင်ကောင်းတယ်ဗျမဲစီပေါင်းနေတဲ့တာထတဒနာပါတဲ့သူတွေအထူးပြုဆိုင်ကမယ်၎င်းနေတဲ့နေကိုယ်မကောင်းပြောဆိုခြင်းမကောင်းကြံစီခြင်းချိန်စာတတ်ခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်ဗျအိနေရထိုင်ခြင်းလုံနေရထိုင်ခြင်းနဲ့ပတ်သက်ပြီးတော့ဒီထက်အဆင့်တန်းလွန်စွာမြင်မာတဲ့နေရကိုယ်တစ်ချိန်တစ်ခါမှမမျောလင့်တန်းထားတဲ့အဆင့်တန်းတစ်ခုတည်းမြင့်တက်စွာနေရပါလိမ့်မယ်ဗျသားသမီးအောက်လက်ငယ်သားနဲ့ပတ်သက်ပြီးတော့လွှတ်ထားလို့မရဘူးထုကိယူဆိုင်ကမှဖြစ်တယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့နှစ်ပတ်အတွင်းဝယ်ပါဗျ။ရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်။နော်။ကိုယ်မနာလို့လို့တိုက်ခိုက်နောက်ဆက်တဲ့သူတပုတ်လေးလေးပြောမဲ့သူစောင်းမဲ့မြောင်းမဲ့သူရှိပါတယ်ဗျ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စတာယာနေမယ်စူပြင်းနေမယ်ကျင်းနူးစရာနေရက်တွေအချိန်တွေကိုဖြတ်သန်းရမယ်အချိန်ဖြစ်ပါလေဗျကျမရည်နဲ့ပတ်သက်တဲ့ကိစ္စလေးတွေကတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂဥကောင်းနဲ့ပတ်သက်တဲ့ယောဂတွေဖြစ်တဲ့ခေါင်းကတည်းကဇက်ကြောထူတာခေါင်းမူးတာတွေဖြစ်တတ်ပါလေဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိပတိတစ်မျိုးကိုစိတ်မယ်ဆိုရင်တော့လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့ပတိလေးဘက်စိတ်ကမှဖြစ်ပါလေဗျာမိမိရဲ့ကံတည်းကအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါတယ်ထီထိုးကံစမ်းကျင်တဲ့သူတွေတော့ကတော့၅ခဏများများပါတဲ့ထီကိုထိုးပေးပါ၅၉၉၅အ
အတွေ့လိုက်ရတဲ့အထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါတယ်ဗျ။အင်္ဂါသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်တို့အနီရောင်တို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်သာစီရမယ်ကန်ခွင်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေရအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျ။အင်္ဂါသားသမီးတွေအတွက်တပတ်စာကန်မြင့်ကန်စင်လက်လာပပွင့်ဖုံးကူတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နှာပွင့်လန်းစီတော့ကျေရာစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုလို့ရှိရင်နော်ကိုယ်ရဲ့လမ်းမှာရှိတဲ့ခွေးလီခွေးလင်းတွေကိုအစာကျွေးဒါနပြုပေးပါဗျ။မကြာခဏအစာကျွေးဒါနပြုခြင်းအပြင်လူကြီးမင်းတို့မှာကြုံတွေ့ရမယ်ခံစားလာညံ့ခိုက်တွေပြည်ပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါတယ်ဗျ။ကဲဗောဓဘူသားသမီးတွေလှည့်ရောက်ပြီဗောဓဘူသားသမီးတွေကတော့လှုပ်ဖို့ရည်ရွယ်ထားတဲ့လှုပ်တွေအင်တိုင်းအားတိုင်းရဲတင်လှုပ်ကမဲ့ချိန်ရောက်ပြီမိသူတူတူနဲ့မှတိုင်ပင်နေကြမလို့ညှိနှိုင်းနေကြမလို့အင်တိုင်းအားတိုင်းစော်ပြီးတော့နော်အဆင်ပြေမယ်အောင်မြင်မယ်နိုင်ငံခြားသွားဖို့ရည်ရွယ်ထားတွေနိုင်ငံခြားသွားရဲတင်သွား CDC လှုပ်ချင်း Passport လှုပ်ချင်းရဲတင်လှုပ်နော်တင်မော်တက်မဲ့သူတွေရဲတင်တက်အဆင်ပြေမယ်အောင်မြင်မယ်ချိန်ရောက်ပြီလက်ခမောင်းခတ်ကမဲ့ချိန်ရောက်ပြီဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းမပြည့်စုံတာတွေပြည့်စုံလာလိမ့်မယ်။ငွေတွေလည်းဝင်ဖို့ရှိတယ်။ဥစ္စာပစ္စည်းတွေလည်းရဖို့ရှိတယ်။ရှင်ရထားတွေလည်းရဖို့ရှိတယ်။ကားပေါ့ဗျာ။ရှင်ရထားဆိုတော့စကားရပြောတော့ကားဝင်ဖို့ရှိတယ်။မိစေပေါင်းတဲ့အာဤဥအေအောအောင်လို့ပါလို့ပါတဲ့သူတွေကိုယ်ကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့တူပူတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆင်ပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျာ။အိန္ဒိယတိုင်းငယ်လို့နေရာတိုင်းငယ်နဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်ကနေအဝေးတနေရာကိုထွက်သွားဖို့ရှိတယ်ခရီးတွေမကြာခဏထွက်ရတယ်ခရီးထွက်ခြင်းအပြင်ငွေဝင်မယ်ပေါ့ဗျာတာသမီအောက်လက်ငယ်သားနဲ့ပတ်သက်ပြီးအထူးကိယူဆိုင်ကမလွတ်ထားလို့မရဘူးအထူးသဖြင့်အရွယ်ရောက်နေတဲ့တာသမီတွေဆိုရင်ပို့ပြီးတော့ဂယူဆိုင်ဖို့လိုအပ်တယ်မိကောင်ပေါင်းအရွယ်မျိုးဆိုဂယူဆိုင်ကမယ်နော်ရန်နဲ့နောက်ချက်နဲ့ပတ်သက်လို့တော့ရန်ရှိလာလို့မင်းရှိတယ်။ကိုယ်ပေါ်မှာတာပေါင်းညာစားပေါ့ဗျာ။နော်အဲ့လိုလူမျိုးကိုရှောင်ရမယ်။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအခြေရဲ့ချိုးမိန်နဲ့အရသာတွေကိုခံစားမယ်ချိန်ရောက်ပြီ။ကောင်းတယ်ပေါ့ဗျာအခြေအနေနဲ့ပတ်သက်တဲ့ကိစ္စကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့မူရှင်မောခြင်းလေးတွေဖြစ်တဲ့လေနဲ့ပတ်သက်ဆက်နေတဲ့ယောဂါတွေဖြစ်တဲ့ရေချိုးမှားတဲ့ဗုဒ္ဓဘာသာကိုကိုတဲ့သူတွေအတွက်ဒိဋ္ဌိမတိတမျိုးကိုစိတ်ကမယ်တရားရှိလုံးမတိနဲ့ဗုဒ္ဓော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 ဆိုပြီးတော့တနေ့ကိုပရိရှစ်ပတ်စိတ်ပြီးပါဗျာကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ80ရာခိုင်နှုန်းရှိပါလေဗျထီထိုးကန်ဆန်းကျင်တဲ့သူတွေတော့ကတော့1331အတွဲလိုက်စားတဲ့ဒီကိုထိုးခြင်းအပြင်ထီစုကြည့်နဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျဗုဒ္ဓဘုရားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အနက်ရောင်တို့တွဲဆက်ထားတဲ့black and white color တွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီးရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျဘုဒ္ဓဘုရားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပပွင့်ဖုံးလကူတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ကျေရာစီမံတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖက်မှာနွားနုခွနခွက်ကတ်လူပူစောလူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တဝါကြီးဆူတော့မှာဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာညံ့ခိုက်တီပြေပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်ကြောင်းပါဗျာကဲဂျာတာပတိတွေလဲရောက်ပြီဂျာတာပတိသားသမီးတွေပါခဲ့ဂျာတာပတိပါလို့မှန်ခဲ့ပြီလိုက်ရန်ရှယ်လေးလုပ်ခဲ့ပြီကျတာပိတာသမီးတွေဒီချိန်ဒီကာလမှာအလုပ်ပြောင်းအိမ်ပြောင်းနေရာပြောင်းတိုက်ပြောင်း
ဒီလိုပြောင်းရွှေ့ခြင်းကိစ္စတွေဆောင်ရွက်ရတဲ့အချိန်ဖြစ်ပါတယ်နော်မိတို့ပြင်ပြောင်းရပါစီကောင်းတော့ပြောင်းလိုက်ခြင်းဖြစ်တယ်အစိုးရဝန်ထမ်းတွေလုပ်တဲ့ဆိုရင်ရာထူးနေရာပြောင်းတာအိမ်နေရာပြောင်းတာဌာနပြောင်းတာတွေကြုံရတဲ့အချိန်ဖြစ်ပါရှင်နဲ့နီးစပ်ပတ်သက်တဲ့နေရာတွေကိုပြောင်းရွှေ့ရတာမျိုးဖြစ်မယ်ဥစ္စာပစ္စည်းပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့ငွေကုန်ကြေးကျလေးများနေတဲ့ငွေရစီလူအပေါက်ရှာပြီးတော့ထွက်နေတတ်တယ်ဗျစက်ပစ္စည်းအသစ်ဝင်မှုရှိတယ်စိန်ပစ္စည်းအသစ်ဝင်မှုရှိတယ်မိတ်ဆွေပေါင်းတဲ့နေရာကခကကငါပါတဲ့သူတွေကိုယ်ကိုကောင်းကျူပေးတယ်၎င်းတို့နဲ့တူကူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေစင်ပြပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိနေရာတိုင်ခင်းအလုပ်နေရာတိုင်ခင်းဖျားစင်တန်ရှင်းလှုပ်ဖို့လိုအပ်ပါတယ်အဲ့ရခင်းတွေပါလေလဲဖို့လိုအပ်ပါတယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စအောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စအထူးကယူဆိုင်ဖို့လိုအပ်ပါတယ်နော်ပြတ်ထားလို့မရဘူးကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေက9ရက်ကျော်မှဝယ်ပါဗျရန်နေနောက်ရက်နဲ့ပတ်သက်လို့လည်းရန်ရှိလာလို့မရှိတယ်ကိုယ်နဲ့မခေါ်ဘဲမပြောဘဲနဲ့နေတဲ့သူတွေရှိတယ်အဲ့ဒီလူတွေကကိုယ်ကိုစောင်းတာမြောင်းတာရန်စတာတွေဖြစ်တတ်တယ်အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာမိမိရဲ့ခြေသူမိမိရဲ့အိမ်တော်ဘက်ကိုယ်အနိုင်လိုချင်တယ်လွှမ်းမိုးချင်တယ်အုပ်ချုပ်ချင်တယ်စိုးမိုးချင်တယ်ချဲ့လဲချင်တယ်ဒါတော့ကိုယ့်ဘက်ကနားလည်မှုပြီးတယ်ဆိုရင်တော့အဆင်ပြေမယ်နားမလည်နိုင်ဘူးတိမခံနိုင်ဘူးဆိုရင်တော့ကွဲတာကွာတာပြက်တာတွေဖြစ်တတ်တာပေါ့ဗျာကျမရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်တစ်ဖက်ကြိုက်တာတွေလက်တစ်ဖက်နားတာတွေဖြစ်တတ်ပါတယ်ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိအမိတမျိုးကိုစိတ်ကမယ်တရားရှိလုံးမပြီးနဲ့တမ္မတန်ဘုတော်တမ္မတန်ဘုတော်ဆိုပြီးတော့တနည်းကိုပြီးနှစ်ပတ်စိတ်ကမှာဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ90ရာခိုင်နှုန်းရှိပါလေဗျထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့နှစ်ကဏ္ဍ၄ကဏ္ဍ၄နှစ်နှစ်၄အတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နေတိုးစီနိုင်မှာပဲဖြစ်ပါလေဗျဇာတာပရိသတ်သမီးတို့တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်အပွင့်လေးတွေအခက်ကလေးတွေအနီရောင်အပွင့်လေးတွေအခက်ကလေးတွေအစင်းလေးတွေအကွက်ကလေးတွေပါတဲ့အဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီရမယ်ကန်ခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျတတပရိသသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းတကူတက်စီတော့ຢာဓူးတက်စီတော့ဆောင်မွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ရတရားစီမံတကူကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖျားမှာစမူစာ၃ခုကိုကျွေးပကများတဲ့ကိုထည့်ပြီးတော့မြတ်စွာဘုရားရှင်ကကတ္တမှုတော်လှူဒန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆုတောင်းပါဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကာဇာတာညံ့ခိုက်ပြီးပြည့်ပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါလေဗျာဟုတ်ကဲ့မှန်ခဲ့ပြီပါဟင်းတွေကတော့မှန်တာကျွန်တော်ပြီးတော့မှကျွန်တော်ကြည့်မယ် live stream ပြီးတော့မှအမှန်ဆုံးနဲ့အမြန်ဆုံးပေါက်တဲ့လူကျွန်တော်ကြီးညာပေးမယ်နော် live ပေါ်မှာတင်ပြီးကြီးညာပေးမှာဖြစ်တယ်နော်ဖူးဖူးမင်္ဂလာပါတောက်ကြည်မှန်ခဲ့ပြီပါတောက်ကြည်ပါရင်တောက်ကြပါမှန်ခဲ့ပြီကန်ဆန်းမဲမှာပါဝင်ကြပါ like and share လုပ်ပါနော်တောက်ကြသားသမီးရဒီချိန်မှာတော့ဘာမှမလုပ်ဘဲနဲ့ညင်ညင်လေးထိုင်နေတာအကောင်းဆုံးပဲလှုပ်လိုက်တာနဲ့မြုပ်မယ်ဆိုတော့ကိန်းကနန်းမျိုးရောက်လို့နေပါတယ်နော်အဲ့တော့ကန်နှဲငယ်ညံ့နေတယ်ညင်ညင်လေးနေတာအကောင်းဆုံးပဲအထူးသဖြင့်မှားကြကျင်တာတော့ငွေနဲ့ကြေးနဲ့ရင်းနှီးမြုပ်နေရတဲ့ကိစ္စတွေစာကျုပ်စာတမ်းမှာလက်မှတ်ရေးထိုးတဲ့ကိစ္စတွေဆိုဘာမှမလုပ်နိုင်အောင်ရှောင်ထားတဲ့နေနော်
16ရက်နောက်ပိုင်းမှာလုပ်เนาะ16ရက်ကျော်မှာလုပ်ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မြေဝင်မယ်ဖုန်းဝင်မယ်ပရိဂောကပစ္စည်းအစ်စ်ဝင်မယ်ဆရာသမားလိုပုံပုံတွေအခုညီပေးမယ်မိတ်ဆွေကောင်းတွေရမယ်မိတ်ဆွေတွေကကြတော့တထတရဏပါတဲ့သူတွေကိုယ်ကောင်းကျူးပေး၎င်းတို့နဲ့တူတူကူတွေပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တွေစင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျ။အိန္ဒိယတိုင်းငယ်လုပ်နေရတိုင်းငယ်အိယာနေရတိုင်းငယ်နေတော့မကြခဏပြောင်းလဲရတာမျိုးတွေကြုံမယ်။သာသမီနဲ့ပတ်သက်တဲ့ကိစ္စသာသမီမရှိသေးတဲ့လူတွေသာသမီဝင်လာလိမ့်မယ်။အောက်လက်ငယ်သားကတော့ဟောင်းနေထွက်ပြီးအစ်စ်တွေရောက်လာတတ်တယ်။ကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေ၃ဘတ်အတွင်းဝယ်ပါ။ရန်နဲ့နောက်ရက်နဲ့ပတ်သက်လို့ရန်ရှိလာလို့မင်းရှိတယ်။ရှားရလာဝပါတဲ့သူတွေဂရုစိုက်ရမယ်။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာအချစ်တစ်တဖန်မွေးဖွားခြင်းဆိုတဲ့ကိန်းဂဏန်းမျိုးရောက်လို့နေပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးရတော့လေထိုးမယ်လေရောက်မယ်ဝင်းလျှော့မယ်ဝင်းပြက်မယ်ဝင်းချုပ်မယ်ဒီယောဂတွေဖြစ်တတ်တယ်ခံစားရတတ်တယ်ဘုရားဘာသာကိုးကွယ်တဲ့သူဆိုရင်ဒိဋ္ဌိအမိတမျိုးစိတ်ကမယ်တရားရှိလုံးပြီးနဲ့ဝိဇ္ဇာစာရဏတမန်တော်ဝိဇ္ဇာစာရဏတမန်တော်ဆိုပြီးတော့တနည်းဥပဒီ၃ဘတ်စိတ်ကမှာပဲဖြစ်ပါလေဗျာကိုယ်ကံတည်းရအကောင်းဘက်ကိုဥတည်ပြီးတော့သွားနေတာ 100% ရှိပါတယ်ထီထိုးကံစမ်းကျင်တဲ့သူတွေတော့ကတော့ကိုးကဏ္ဍ၄ကဏ္ဍကိုးလေး၄ကိုးအတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နေတိုးစီနိုင်မှာပဲဖြစ်ပါတယ်ဗျတောက်ကြသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုဘက်ကနေကန်တာစီးရမယ်ကန်ခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေရအောင်မယ်တစ်ဖက်လူကိုဘက်ပါလာမှာပဲဖြစ်ပါလေဗျတောက်ကြသားသမီးတွေအတွက်တပတ်စာကန်မြင့်ကန်စင်လက်လာပါပွင့်ဖုန်းကူတက်စီတော့ရာထူးတက်စီတော့စောင်းမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ခြေထောက်စီမံတစ်ခုညွန်ကြပြဆိုရမယ်ဆိုရင်တော့မိမိအိမ်ဖေးရမှာရေတန့်ရှစ်ခွက်ကတ်လူပူစော်လှူဒန်းပြီးတော့ကိုပြည့်ရှင်တဲ့ဆန္ဒတွေကိုလေးလေးနဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးစုတော့မှာဗျာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကံစားတာအညံ့ခိုက်ပြီးပြပြောင်းပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါတယ်ဗျာ။အဲ့တော့စနေသားသမီးတွေဒီချိန်ဒီကာလမှာတော့ခြေထောက်မှာဘွေးပါတယ်ဆိုတော့ကိမျိုးရောက်လို့နေတယ်ခရီးတူရောခရီးရှိရောခရီးနီရောခရီးဝေးရောပြည်တွင်းပြည်ပခရီးတွေရောတွားတတဲ့ချိန်ဖြစ်ပါတယ်ကောင်းတော့တော့ခြင်းဖြစ်ပါလေဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာငွေတွေစုလိုက်ပြုံလိုက်လုံးလိုက်ရင်းလိုက်ထုတ်လိုက်ထည့်လိုက်နှစ်ကြိမ်နှစ်ခါရဖို့ရှိပါတယ်ထီပေါက်တကယ်တူအမွေရတကယ်တူဝင်ပါလိမ့်မယ်မိတ်ဆွေပေါင်းတဲ့ကရရလာဝပါတဲ့သူတွေတတိထားမှာဖြစ်ပါတယ်ဟိနေရတိုင်းငင်းလုံးနေရတိုင်းငင်းနေရတော့ပြည့်ပြောင်းအောင်ရွှေ့ရတာမျိုးတွေကြုံရမယ်တာသမီအောက်လက်ငယ်တာကိုထန်းနဲ့ထွက်သွားပါလိမ့်မယ်ဗျကားဝယ်ဖို့ရည်ရထားတဲ့သူတွေကတော့9ပတ်အတွင်းဝယ်ပါရန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့မိမတအူကနေပြီးတော့ကိုရှမ်းလိုနေတာမျိုးကိုတွေ့ရပါတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အာမနာတန်ပြောရမယ်ဆိုရင်တော့ကွဲတက်တဲ့၊ကွာတက်တဲ့၊ပြတ်တက်တဲ့၊ဆဲတက်တဲ့ဂျားလူတို့ခွင်းရောက်နှောက်ရက်ခလောက်ဆန္ဒမျိုးကိုတွေ့ရပါလေဗျ။ကျမကြီးနဲ့ပတ်သက်တဲ့ကိစ္စကတော့တရှောင်ရှောင်ဖြစ်တတ်တယ်။ဘာမှမဟုတ်ဘဲနဲ့စေးုံစီကန်းရောက်တတ်တယ်။စီတူစီတော့လောက်ရတတ်တယ်ဗျ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဆိုရင်တရားရှိလုံးမလို့နဲ့
အရဟံအရဟံအရဟံဆိုတဲ့ဂုဏ်တော်တစ်မျိုးတည်းကိုပဲတနေ့ပရိ6ပါးစိတ်ပြီးပါဗျာကိုယ့်ရဲ့ကတည်းကအကောင်းဘက်ကိုဦးတည်ပြီးသွားနေတာ50ရာခိုင်နှုန်းရှိပါတယ်ထီထိုးကန့်ဆန်းကျင်တဲ့သူတွေအတွက်ကတော့6996အတွဲလိုက်စားတဲ့ထီကိုထိုးကျင်အပြင်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျာစနေသားသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့ညိုရောင်တို့အညိုရောင်တို့ကြက်သွေးရောင်တို့ဈေးရောင်တို့ဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီးရမယ်ကန်ခွန်လန်းကောင်းရမယ်ကိုပြောတဲ့ဇကားတွေအောင်မယ်တဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျစနေသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းတစ်ခုတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစေတော့ရတရားစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖျားမှာပဲပလာတာ၅ချက်ကတ်လူမှုဆိုလူတန်းပြီးတော့ကိုပြည့်ကျင်တဲ့ဆန္ဒတွေကိုအသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းမှာဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန့်စားတာညံ့ခိုက်တွေပြည့်ရောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေနိုင်မှာပဲဖြစ်ပါတယ်ဗျရာဟုသားသမီးတွေဒီချိန်ဒီကလာမှာတော့ကိုကြီးရတဲ့လုပ်တွေအင်းတိုင်းအားတိုင်းလုပ်ဖို့အချိန်ကြာရောက်လို့နေပါတယ်တွေ့ဝင်နေကြမလို့တွန့်ဆုတ်နေကြမလို့ရှဲတဲ့နေအင်းတိုင်းအားတိုင်းလုပ်ရမယ့်အချိန်ဖြစ်ပါတယ်ဗျဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မပြည့်စုံတာတွေပြည့်စုံလာမယ်အထူးသဖြင့်ရွှေဝင်လာပါလိမ့်မယ်နော်ခန္ဓာကိုယ်မှာရွှေဝတ်ထားရင်တစ်နှစ်လုံးကံကောင်းမယ်ဗျမိမိမိတ်ဆွေပေါင်းတဲ့နဲ့စစစစညပါတဲ့သူတွေကိုယ်ကောင်းကျူးပေးတယ်၎င်းတို့နဲ့အတူတူပူးတွေပေါင်းဆက်ပြီးတော့လှုပ်တယ်လှုပ်တယ်စသရာအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိနေရထိုင်ခင်းလှုပ်နေရထိုင်ခင်းအိယာနေရထိုင်ခင်းနေရတော့တန်ရှင်းလှုပ်လိုက်ပါဗျသာသမီနဲ့ပတ်သက်တဲ့ကိစ္စအထူးကူယူဆက်ရမယ်အောက်လငယ်သားနဲ့ပတ်သက်တဲ့ကိစ္စအထူးကိယူဆိုင်ကမှလွှတ်ထားလို့မရဘူးနော်ဂျန်နဲ့နောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မင်းရှိတယ်ကိုဒီနှစ်ယောက်ကချက်ချင်းပါဗောနော်ပြဿနာရှာမဲ့သူရှိတယ်အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းအနောက်ဆက်လေးတွေရှိနေတယ်ကြောင်းလဲမှုတွေကြီးကြီးမားမားဖြစ်တယ်တဲ့ထူးကိယူဆိုင်ပါကျမရည်နဲ့ပတ်သက်တဲ့ကိစ္စတော့ခြေထောက်နာတာတို့ခြေထောက်ကြိုက်တာတို့ခြေထောက်ကြွက်တတ်တာတို့ထိခိုက်တံရတာတို့ဖြစ်တတ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေနဲ့ဒိဋ္ဌိမတိတမျိုးကိုစိတ်ကမယ်တရားရှိလုံးမတိနဲ့တမန်တန်ဘုဒ္ဓောတမန်တန်ဘုဒ္ဓောဆိုပြီးတော့တဏှိပတိနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျကိုယ့်ရကံတရားအကောင်းဘက်ကိုဦးတည်ပြီးတော့သွားနေတာ80ရာခိုင်နှုန်းရှိပါတယ်ထီထိုးကန့်ဆန်းကျင်တဲ့သူတွေအတွက်ကတော့နှစ်ကဏ္ဍများများပါတဲ့ထီကိုထိုးခြင်းအပြင်ထီစုကြည့်နဲ့တိုးစီနိုင်မှာပဲဖြစ်ပါတယ်ဗျရာဟုသားသမီးတွေအတွက်တပတ်စာလက်ကြီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဖြူရောင်တို့အဝါရောင်တို့များများပါတဲ့ဝတ်စားတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန့်တာစီးရမယ်ကန့်ခွန်းလန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျရာဟုသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဖုန်းတစ်ခုတက်စီတော့ရာထူးတက်စီတော့စာမွေးအောင်စီတော့မျက်နှာပွင့်လန်းစီတော့ခြေရာစီမံတစ်ခုကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့မိမိရဲ့အိမ်ဖျားမှာဝါညွန့်ရှင်းညွန့်ကိုကတ်လူပူဇော်လှူဒန်းပြီးတော့ကိုပြည့်ကျင်တဲ့ဆန္ဒတွေကိုလေးနဲ့နဲ့ယုံကြည်ခြင်းနဲ့အသေးစိတ်အတန်ထွက်ပြီးတဝိုင်းဆူတော့မှာဗျဒါဆိုရင်တော့လူကြီးမင်းတို့မှာကြုံတွေ့ရမယ်ကန့်စားတာအညံ့ခိုက်တွေပြပြောက်ပြီးကောင်းကျိုးချမ်းသာမင်္ဂလာတွေရောက်ရှိစေမှာပဲဖြစ်ပါတယ်ဗျလာရတော့အတော်ကြာနေတယ်ဗျဝင်သွားပြီနော်လာရတော့တော်တော်လေးကြာနေတယ်အဲ့တော့အတက်နိုင်ဆုံးတော့နည်းနည်းလေးထိမ့်ပြီးတော့လွှင့်မယ်နော်တက်နိုင်ဆုံးထိမ့်ပြီးတော့လွှင့်မယ်
လိုက်မကောင်းတော့10ရက်လောက်ရှိပြီမပြီးခဲ့တဲ့ဘက်ကလည်းလိုက်မကောင်းလို့စုံဝေါ်ပြီးတင်တိုက်ရိုက်မတက်လိုက်ရဘူးဟော့စတန်လေးပဲတင်လိုက်ရတယ်နည်းနည်းတိခံပြီးတော့ကြည့်ပေါ့ဗျာနော်ဒီရက်ထဲကအင်တာနက်လိုင်းတွေလည်းမကောင်း VPN လိုင်းတွေလည်းမကောင်းဖြစ်နေနော်အဲ့တော့ကျေးဇူးပြုပြီးတော့ line share လေးလုပ်ပေးပါ။ကံစမ်းမဲတွေလည်းဖောက်ပေးဖို့အစီအစဉ်ရှိပါတယ်နော်။အဲ့တော့ပထမဦးဆုံးအမှန်ဆုံးနဲ့အမြန်ဆုံးမှတ်တဲ့သူတွေကိုတော့ကျွန်တော်ကံစမ်းမဲဖောက်ပေးမယ်နော်။တပ်ပိုက်ကျော်မင်္ဂလာပါ။ကိုကျော်ဦးမင်္ဂလာပါ။ရတုသိမင်္ဂလာပါ။ဇာဇာမင်္ဂလာပါ။လင်းထက်ကောင်းမင်္ဂလာပါ။ကျူကျူမင်္ဂလာပါနော်။စေရင်တန်းသူတွေမင်္ဂလာပါနေကောင်းတယ်စေရင်တန်းသူတွေရဲ့ဆရာနေမကောင်းထင်လို့စိတ်ပူနေတာနေကောင်းတယ်အဲဒါပေမဲ့နေကောင်းတယ်ဆိုရင်စီကန်တော့ပြလဲပြရသေးတယ်စီကန်ပြလဲဆိုတာကမက်ဒီကယ်ချက်လောက်တာပေါ့နော်မက်ဒီကယ်ချက်ပြန်လောက်ရတယ်အဲတစ်နှစ်ကြာသွားလို့မနှစ်ကမက်ဒီကယ်ချက်လောက်တာတော့တစ်နှစ်ကြာသွားတော့ကိုယ်ကိုပြန်ပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ပြန်ပြီးတော့စစ်စစ်တာပေါ့ကိုယ်ခန္ဓာကိုယ်မှာဘာယောဂါတွေဖြစ်နေလဲပေါ့ကျွန်တော်ဒီရက်ထဲမှာဗာဖြစ်တယ်ဆိုတော့နှလုံးခုန်တန်နေတားအမြန်နှလုံးခုန်တန်နေတားအမြန်နေမောမောနေထိုင်နေနေမောနေအဲ့တော့နှလုံးယောဂဘက်ကိုရောက်ပြီလားဆိုပြီးနှလုံးအထုခုနဲ့ပြတာပေါ့ပြတဲ့အခါမှာကျတော့နှလုံးနဲ့ပတ်သက်ပြီးတော့ဘာမှမဖြစ်ဘူးနှလုံးသွေးကြောလည်းမကျင်ဘူးနှလုံးသွေးကြောလည်းမကျင်ဘူးနှလုံးသွေးကြောအပူလည်းမပါဘူးနှလုံးယောဂလည်းမရှိဘူးအဲ့တော့သူတို့ကနှလုံးယောဂမရှိဘူးဒါပေမဲ့မောတယ်ရှင်ခုန်တန်နေရအမြဲတမ်းမြန်မြန်နေရောမြန်မြန်နေတာပေါ့သူတို့သတ်မှတ်တာက80ရှိရမယ်ရှင်ခုန်တန်း80ရှိရမယ်ဒါပေမဲ့ကျွန်တော်အမြဲတမ်း100ကျော်တယ်105 106 102အဲ့လိုအမြဲတမ်းရှင်ခုန်တန်းနေများနေတဲ့ခါကျသူတို့ကနှလုံးယောဂါကဒီနှလုံးတက်မှန်လည်းရိုက်တယ်သွေးလည်းစစ်တယ်နှလုံးနဲ့ပတ်သက်ပြီးအဲကုလည်းရိုက်တာပေါ့နော်မက်ဒီကယ်ချက်အကုန်လုပ်လိုက်တယ်အဲလုပ်လိုက်တဲ့ခါကျတော့ဖြစ်ရပါထွက်လဲဆိုတော့ကြောက်ကမှကြောက်တယ်ကြောက်ကမှကြောက်တေးတိလေးတလုံးတည်နေတယ်နောက်တစ်ခုကမောနေတဲ့ကိစ္စနဲ့ပတ်သက်နှလုံးနဲ့မပတ်သက်ဘူးဆိုတော့ तू က11ကြီးယောဂတွေပါရှိလားဆိုပြီးတခါတည်းစစ်တယ်11ကြီးယောဂလည်းမရှိဘူးကျွန်တော်အဲ့တော့သူတို့ကသုံးသက်တာကဒီစီဂျိုကြောက်စီဂျိုကြောက်မောတယ်ပေါ့ဒီလိုတတ်မှတ်တယ်အဲ့စီဂျိုပြန်ပြီးတော့စစ်တဲ့အခါကျတော့လေစီဂျိုကဟိုအရန်ကြီးအရန်ကာရောကြီးတက်နေတာမျိုးတွေမရှိဘူးစီဂျိုထိန်းနိုင်တယ်ပေါ့အစည်းကျထိန်းထားနိုင်တယ်ဆိုတော့အဆင်မှရှိတယ်ပေါ့အဲ့တော့ခါနာတဲ့ကြောကုန်အောင်နေဆိုတော့အဲကြောက်ကွက်တိတိလေးရှိတယ်အဲ့အတွက်ကျွန်တော်ဆေးတွေပေးတယ်ဆေးရတော့ဆယ်မျိုးလောက်တောက်ပါတယ်ဒီမောတဲ့ခါလေးနောက်အဲနောက်အစီနည်းနည်းဖုံးတယ်အသေးမှအစီလေးနည်းနည်းဖုံးတယ်အဲအစီကြစေးတွေပေးတာပေါ့နော်အစီကြစေးနှလုံးအစီကြစေးအသေးအစီကြစေးသွေးရင်းအစီကြစေးပေါ့နော်အဲသွေးရင်းမှာအစီလေးတွေနည်းနည်းရှိနေအဲ့တော့အစီစားတာကိုရှောင်ရမယ်ပေါ့အတက်နိုင်ဆုံးအစီစားတာကိုရှောင်ရမယ်အဲထမင်းလျှော့စားမယ်စီဂျိုဆက်ပြီးတော့ထိန်းထားရင်ကောင်းတယ်ဒီပုံစံတိုင်းလေးစီဂျိုထပ်ဆက်ပြီးထိန်းထားနိုင်တယ်ဆိုရင်ရလကကောင်းတယ်အဲကြောက်နဲ့ပတ်သက်လို့လည်းတိတ်ဆိုးရင်စရာမရှိဘူးပေါ့ကြောက်က small stone ပေါ့ 5.1 ပဲရှိတယ် 5.1 ဆိုတော့ small stone သူတို့ဒီစီလန်းကြောင်းက7ရှိရပေါ့စီလန်းကြောင်းအဝ7ရှိတယ်ဆို5.1 ဆိုတော့တိတ်ပြီးတော့စိုးရင်ရတဲ့အနေအထားစီးမသွားနိုင်အောင်စီးအောင်နာလို့အဲ့လိုအခြေအနေကြီးမျိုးမှာမရှိသေးဘူးအဲ့လိုပြောရမှာဆိုရင်နော်ဒီကိုကကိုကြောက်ကြစီလေးတောက်ပေါ့နော်ဒါမျိုးလေးအဲ့ဒါကြောက်ကြစီဟိုးတော့လည်းတောက်ဖို့ပါလေလွန်ခဲ့တဲ့5နှစ်6နှစ်လောက်ပါလေလေကြောက်ကမှကြောက်ဘယ်ဘက်ကြောက်ကမှလေးလို့ညာဘက်ကြောက်ကမှနှလုံး6လုံးကြောက်တယ်ဘူးလေကျွန်တော်တို့ဖိန်ရထုတ်တဲ့စီးကြောက်ပျော်စေးဆိုတာရှိတယ်ယူရိုကရက်အဲ့ဒါတောက်တာအဲကြောက်ချောက်လုံးကလုံးဝပြောက်သွားတယ်။ပြောက်သွားတော့ကျွန်တော်ကြားထဲမှာဆေးကိုဖြတ်ပလိုက်တယ်။ဖြတ်လိုက်ပြီးတော့မတောက်တော့တစ်နှစ်ကျော်သွားတယ်။အခုစိတ်ထဲမှာနည်းနည်းလေးခါနာခါကြိုက်လေးကြောကုန်အောင်တော့လေးဖြစ်တော့တန်တရားရှိတော့ကျွန်တော်ပြန်ပြီးတော့မက်ဒီကယ်ကျက်ထုတ်လှုပ်လိုက်တဲ့အခါဒီကြောက်ကပြန်ပြီးတော့ထပ်ဖြစ်လာပေါ့နော်။ထပ်တည်လာပေါ့။ကြောက်ဆိုတဲ့သဘောတရားကရောကွန်စားမှာကြောက်တည်လာလို့ကျွန်တော်တို့ကထင်လာတာမဟုတ်ဘူး။
ကိုတောက်နေတယ်နေ့စဉ်တောက်နေတယ်ရေထဲမှာလဲထုံးတက်တွေပါတယ်ဒီထုံးတက်တွေများတဲ့အခါမှာလေကြာသွားတဲ့အခါတော့အနယ်တွေစုပြီးတော့ကြောက်ကမှာကြောက်တဲ့တာပေါ့နော်ဒါမျိုးဖြစ်တတ်တယ်ဒါဆရာဝန်တွေရဲ့ပြောပြချက်ပေါ့ဒါကျွန်တော်တို့ share link လုပ်ပေးတာပါဘဝသူတော်ရအောင်လို့အဲ့တော့တောက်နေကြစီဂျူစီလဲတောက်ပါလေနှလုံးနဲ့ပတ်သက်တဲ့အစီဖုံးတဲ့ဟာလေနှလုံးသွေးရင်းအစီကြစီတွေတောက်ကြတယ်စီဂျူစီတွေတောက်ကြတယ်ကြောက်ကနဲ့ပတ်သက်တဲ့ကြောက်ကြစီတွေတောက်ပါစီရတော့တနေ့ကို10မျိုးလောက်တောက်ကြတယ်တနေ့3ချိန်ပေါ့ပြောမှဆိုရင်လဲစီအသက်နဲ့ဆက်နေရတဲ့သဘောလေးတွေရှိတာပေါ့ဒါတော့လူတိုင်းမလွဲမသွေရင်ဆိုင်ရမယ့်ကိစ္စတွေပါအိုနာသိဆိုတာရှိတယ်အိုမဲနာမဲသိမဲဒါတော့လူတိုင်းမလွဲမသွေရင်ဆိုင်ရမှာပဲเนาะအဲ့တော့ဗီရင်ဆရာပဲဖြစ်ဖြစ်တာမန်လူပဲဖြစ်ဖြစ်ကမ္မီရပညာရှင်ပဲဖြစ်ဖြစ်ကျွန်တော်တို့ကိုးကွယ်တဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးတော်မှာပဲဒီဟာတွေကိုမလွဲမသွေကြော်ဖြတ်ခဲ့ရတာပဲเนาะအဲ့တော့ကျွန်တော်တို့ကတော့တာမန်လူပဲအိုနာတိဆိုတော့မေ့လို့မရဘူးကိုယ့်ရဲ့အကောင်းထဲမှာအမြဲတမ်းထည့်ထားရမယ်အိုနာတိဆိုတာရှိတယ်အဲ့တော့ငါတို့ကြိုးစားနေတာငါတို့အောင်မြင်မှုတွေရအောင်အစံနေရှာနေတယ်ငါတို့အခုပညာရည်တက်အောင်ကြိုးစားနေတယ်နောက်ဆုံးတော့လည်းတည်သွားတာပဲကွာဆိုပြီးတော့တချို့ကလည်းပြောတဲ့လူတွေရှိမှန်ပါတယ်နောက်ဆုံးတော့လည်းတည်သွားတာပဲအဲ့ဒီတော့ဥစ္စာပစ္စည်းတွေလည်းယူသွားလို့မရဘူးပညာတွေလည်းယူသွားလို့မရဘူးဒါပေမဲ့မသေးခင်စက်ကြမှာလို့ဘာလို့ရမလဲကြိုးစားရမယ်ရှာရမယ်နောက်တစ်ချက်ငွေရှာရမယ်ပညာရှာရမယ်ဒါကတော့လူတိုင်းလူတိုင်းရဲ့မဖြစ်မနေလောက်ကမယ်အလုပ်ပဲလေ။အိုနာတေဆိုရှိတယ်ကွာငါတို့ဘာမှပတ်သက်မချတော့ဘူး။ဘာပညာမှလည်းငါတို့သင်မနေတော့ဘူးဆိုပြီးတော့တချို့အတွေးမှားတာကြီးလည်းရှိတယ်။မသေးခင်မှာတော့ကျွန်တော်တို့ကရှာရမယ်၊လောက်ရမယ်၊စူးစမ်းရမယ်။စူးစမ်းရင်တဖြည်းဖြည်းတော့တည်သွားမှာပေါ့ဗျာ။နော်ဒါကတော့အိုနာတေဆိုတာကတော့တရားသဘောအရာမိသူတဦးတစ်ယောက်မှရှောင်လွှဲလို့မရတဲ့ကိစ္စပဲ။နော်တချို့ကအဲ့အိုနာတေကိုမေ့နေတယ်။အယံမှန်တက်နေတယ်တချို့တွေဟာငါစူးစမ်းတာငါအောင်မြင်တယ်ငါချမ်းသာတာလူတွေလူလို့မထင်ဘူးမန်နေတက်သူတို့ကအဲ့ဒါအိုနာသေးကိုသူတို့မသိလို့အိုနာသေးကိုသူတို့မေ့ထားလို့အဲ့လိုဖြစ်တာနော်ငါတို့တနေ့နေ့တစ်ချိန်မှာအိုရမယ်တနေ့ချိန်မှာငါတို့နာကျင်ရမယ်တနေ့ချိန်မှာငါတို့တည်ရမယ်ဆိုတာကိုသူတို့မေ့နေတယ်မေ့နေတဲ့အတွက်အခုရောက်ရှိနေတဲ့ဘဝမှာငါတို့ကတော့ပတ်စံရှာလို့ရတယ်ငါတို့ကကားစီးနိုင်တယ်ငါတို့ကတိုက်ကြီးနဲ့နေနိုင်တယ်ငါတို့ကတော့ရွှေတွေဝတ်နိုင်တယ်ဆိုပြီးတော့မန်တက်နေတဲ့သူတွေအများကြီးရှိတယ်နော်အဲ့ဒါသူတို့ကအိုနာတေဆိုတော့သူတို့ခေါင်းထဲမှာမရှိဘူးမေ့နေလို့နော်အဲ့ဒါကိုမမေ့ပါနဲ့နော်လူတိုင်းလူတိုင်းမဖြစ်မနေကြော်လွားရမယ်ကိစ္စလေးပါနော်တန်းထားတဲ့တနေ့တေးရမှာပါတဲ့ဘယ်နည်းဆိုတော့မသိပါဘူးဟုတ်ပါတယ်ဘယ်သူမှမသိဘူးကျွန်တော်လည်းမသိဘူးနော်ဘယ်သူမှမသိတာကိုဘယ်နည်းတေးမယ်ဆိုတော့ဘယ်သူမှမသိတာနော်တချို့လာမေးနေလာမေးတဲ့လူတွေရှိတယ်အဖေရင်ဆရာပဲသိရမှာပေါ့ဘာညာရှိတယ်နော်ပြင်ကိန်းကနေရတော့မှန်းလို့ရတာတော့ရှိရဲ့တက်တိဓာတ်တိဘယ်နေတည်မယ်ဆိုတော့မသိပါဘူးเนาะအသိတဲ့လူရှိတဲ့ဆရာဆိုအဲ့ဒါရမ်းဖြည့်တဲ့လူပဲဖြစ်မှာပါเนาะဘယ်သူမှမသိဘူးနောက်တစ်ခုကကျွန်တော်တို့ပညာအဘပင်သိက္ခာပေါ့เนาะအဘဒေါက်တာမင်းသိက္ခာသင်ပညာသင်ပြလိုက်တဲ့အချိန်တုန်းကလည်းအဲ့ဒီစကားတစ်လုံးထည့်ပြောသွားတာတည်မယ်လို့ဘယ်တော့မှမဟောရဘူးလေတည်မယ်ဆိုတော့မင်းတွက်ချက်လို့သိရင်တော့မှအဲ့ဒီလူတည်မယ်လို့ပတော်မှမခေါ်ရဘူးဆိုတော့ကျွန်တော်တို့တင်ကြပြခဲ့တာမှားကြခဲ့တာလည်းရှိတယ်နော်တချို့အဲ့လိုမျိုးလာလာမေးတဲ့လူတွေရှိတယ်ကျွန်တော်ဘရော့တေမာလဲလို့ကတော့ကျွန်တော်တို့ဘက်ကတော့ပြောနိုင်တာတော့ခမားတက်တန်းဘလောက်ထိနေနိုင်မယ်တက်ရှိမယ်ဒါမျိုးတွေတော့ကျွန်တော်ပြောပါတယ်နော်ပြောခွင့်ရှိတယ်အဲ့ဒါကတော့ခုနကလို့တက်တိကြီးကတော့ပြောခွင့်မရှိဘူးအဲ့တော့ကျွန်တော်ကကန်စမ်းမဲ့ဖောက်ဝေးခြင်းတယ်ကျွန်တော်ပြည့်တဲ့နဲ့ကျွန်တော်နဲ့ကလိုက်မကောင်းတာနဲ့ကျမ်းမာရေးမကောင်းတာနဲ့စသဖြင့်ပေါ့နော်ဝေးနေတယ်အဲ့တော့ကျွန်တော်ကလည်းကျေးဇူးတုတ်ပြန်ခြင်းနဲ့ကျွန်တော်ရဲ့ချစ်ပြည့်တဲ့ကြီးကိုကျွန်တော်အားပေးလာလဲ9နှစ်ဆိုတဲ့တက်တန်းလောက်ကိုရှိနေပြီ9နှစ်ဆိုတဲ့တက်တန်းဆိုတာဒီ Facebook တက်တန်းကိုပြောတာပါပီရင်ဟောတဲ့တက်တန်းကိုပြောတာမဟုတ်ပီရင်ဟောတဲ့တက်တန်းကကျွန်တော်အနည်း20လောက်ရှိပါပြီဒီ Facebook တက်တန်းကတော့9နှစ်ကျော်6နှစ်ထဲမှာရောက်နေပြီဒါကျွန်တော်အစဉ်တစိုက်အမြဲတမ်းအားပေးနေတာနော်အမြဲတမ်းကြည့်ပြပါလေဆရာတဲ့နော်အန်ဝက်အန်ဖရန့်လို့လားမသိနော်အင်္ဂလိပ်စကားစလုံးတိတ်မဖတ်တတ်ဘူးထားပါတော့အဲ့တော့ကျွန်တော်ကအခု
ချစ်ပြည့်သည့်အတွက်လည်းအကျိုးရှိမယ်ကျွန်တော်တို့လည်းဝင်တော့ဝင်ဖို့မဖြစ်မဲ့ဟာမျိုးပေါ့တန်ဖိုးရကြည့်မယ်ဆိုရင်တော့တန်ဖိုးမကြည့်ဘူးဒါပေမဲ့အကျိုးရှိတဲ့ဟာမျိုးဖြစ်ကြမယ်ကျွန်တော်တိမ်ဝင်ပရိဒဂုံးလက်ဆောင်ပေးမယ်အဲမျက်နှာပွင့်စီတပလင်းလက်ဆောင်ပေးမယ်ပီယာစီမျက်နှာပွင့်စီပေါ့ဒီလိုပလင်းလေးပေါ့နော်ဒါကျွန်တော်တို့တစားမုံးလာပြည့်နေညဆက်နိုင်ရဖို့ဆက်တယ်ပီယာစီမျက်နှာပွင့်စီဖြစ်ပါတယ်အမြဲတမ်းကျွန်တော်ကြော်ညာနေတာဒီစကလုံးကိုကျွန်တော်တို့ဟောကမ်းမှာလာဝင်3000ကျပ်ပေးရမယ်အဲ့ဒါကျွန်တော်လက်ဆောင်ပေးမယ်နော်ကတ်ဆမ်းမဲ့ပေါက်တဲ့လူကိုပေးမှာလူတိုင်းနဲ့ကျွန်တော်မပေးနိုင်ဘူးအခုကျွန်တော်မေးခွန်းလေးပေးမယ်မေးခွန်းလေးရလဲအခက်ကြီးမဟုတ်ဘူးအလွယ်ဆုံးမေးခွန်းပဲမေးပါမေးနေကြမေးခွန်းပဲကျွန်တော်ဘာဟင်းနဲ့ဒီနေ့စားလဲဒါပဲနော်ဒီနေ့ညနေကျွန်တော်ဘာဟင်းနဲ့ထမင်းစားလဲအဲ့ဒါပဲနော်အဲ့ဒီကဒီနေ့ညနေမှာကျွန်တော်ကဒီလိုဘယ်လိုပြောမလဲအရန်ဟင်းနှစ်မျိုးပါတယ်ဒီဟင်းကြီးနှစ်မျိုးပါတယ်ပေါ့လေးမျိုးပေါ့အဲ့လေးမျိုးတည်းကတစ်မျိုးမှန်တာနဲ့အဲ့ဒီလူကရမယ်တစ်မျိုးမှန်တာနဲ့အဲ့ဒီလူကရမယ်ပြီးခဲ့တဲ့အပတ်ကတော့တယောက်မှမပေါက်ပါဘူးเนาะတယောက်မှမပေါက်ဘူးပေါက်တဲ့လူမရှိဘူးเนาะအဲ့တော့ဒီနေ့ကိုကျွန်တော်ဖောက်ပေးခြင်း ਨੇပေါက်ကြပါစေလို့လည်းကျွန်တော်ကဆုတောင်းမြတ်တာပို့ပါတယ်တိမ်ဝင်ပတိဆိုတာကတော့အရန်ကောင်းတယ်အရန်စွန်းတယ်ဒါကျွန်တော်ကတိမ်ဝင်ကျေဆိုတာကဒီဗုဒ္ဓဘာသာအယူဆအရာကဒီတိမ်ဆင်းလောက်နေခါပေါ့အဲ့လိုခါမျိုးမှာတိမ်တက်တယ်ဒီဆရာတော်တွေတမားတော်ကြီးတွေရွတ်ဖတ်တဲ့ဆဲထားတာဒီဂုံတော်တွေပွားထားတာတွေနော်အဲ့ဒီတိမ်ဝင်ပတိကအရန်ဆွတ်တယ်ဘယ်လောက်ထိစွန်းထက်လဲဆိုတော့ဒီတိမ်ဝင်ပတိနဲ့ပတိစေရင်တချက်လက်ရွှင်မယ်နှင်းချက်လွတ်သမျှကင်သမျှတွေတောက်တဲ့မယ်သုံးချက်ကလွဲချော်မှုတွေရက်တတ်မယ်လေးချက်ကတော့သူတစ်ပါးမကောင်းသောအတိုက်အခိုက်ပြူစားစီရင်ထားတာတွေအားလုံးကင်းစင်လွင့်ပြောင်းမယ်နောက်ဆုံးတရေကတ်တာတို့တစီကတ်တာတို့ပုံနကတိုက်တာတို့ဟာအထိသူကနိုင်နေတယ်တိမ်ဝင်ပတိရဲ့အစွမ်းနော်အဲ့တော့အဲ့တိမ်ဝင်ပတိလေးကိုကျွန်တော်စီမံထားတာအကုန်50လောက်ရှိတယ်ဒါပေမဲ့ကျွန်တော်တစ်လိုက်မှာတကုံးကျွန်တော်ဖောက်ပေးဖို့ကျွန်တော်စဉ်းစားထားတယ်เนาะလူများများလည်းရစီခြင်း ਨੇ အဲ့တော့မျက်နှာပွင့်စေးရလည်းကျွန်တော်ဖော်ဆက်ထားပြီးသားရှိတယ်အဲ့တော့ကျွန်တော်အဲ့ဒါနှစ်မျိုးကိုကျွန်တော်လက်ဆောင်ပေးမယ်ရန်ကုန်ကလူဆိုရင်တော့ကျွန်တော်ဟောကမ်းမှာကိုရိုင်းကိုကြလာထုတ်ပါနေမျိုးနေရပေါက်တဲ့လူဆိုရင်တော့ကျွန်တော်ကအဝေးပြေးဂိတ်တို့စာတိုက်တို့အပြန်ချောပို့တို့ဒယ်လီဘာကုမ္ပဏီတို့နဲ့ကျွန်တော်ကပို့ပေးမှာဖြစ်ပါတယ်ဒီတန်စာကတော့ကိုယ့်ဘက်ကနေရှင်းရမှာဖြစ်ပါတယ်เนาะအဲ့ဒါမျိုးလေးကျွန်တော်ဖောက်ပေးမယ်ဒီမှာမှန်နေကြပြီเนาะငါးဟင်းနဲ့ကြက်သားဟင်းနဲ့ချက်မောင်းကြောနဲ့စိတ်သားတဲ့ဗါလဲဂေါ်ဘီဒုတ်တဲ့ကေဒီဆိုးမြင့်เนาะမြင့်ချင်နဲ့ဟုတ်ပြီဟုတ်ပြီเนาะအခုဒီမှာမှန်နေကြတဲ့လူတွေများနေပြီเนาะဟုတ်ပြီအဲ့လိုမှန်တာမှန်တာမှန်တာဆိုတော့ကျွန်တော်ကအမှန်ဆုံးနဲ့အမြန်ဆုံးတူဦးကိုပဲပြီမှာအမှန်ဆုံးနဲ့အမြန်ဆုံးတူဒီမှာမန်းတဲ့လူတွေပါကျွန်တော်ဒီ live stream ပြီးသွားလို့ရှိရင်အချိန်နေပါတယ်အဲဘယ်သူကတော့လွန်ခဲ့တဲ့5မိနစ်ကမှန်တာဘယ်သူကတော့လွန်ခဲ့တဲ့တနာရီကမှန်တာဘယ်သူကတော့လွန်ခဲ့တဲ့နိုင်ခွက်ကမှန်တာအချိန်နေပါတယ်ညာလို့မရဘူးဒါပြန်ကြည့်လို့ရတယ်အဲ့တော့ကျွန်တော်ကအဲ့ဒီအမှန်ဆုံးနဲ့အမြန်ဆုံးလူမှန်ထားတယ် comment အဲ့ဒီ comment ကိုကျွန်တော်ကမဲဖောက်ပြီးမှဖြစ်ပါတယ်နော်အဲ့တော့ဘယ်သူမှလည်းအငင်းပွားလို့မြောင်းအကျမအရင်မှန်တာလို့ကျွန်တော်ကယင်မှန်တာလေးကျွန်တော်ကလည်းမှန်တယ်လေးလို့ပြောခွင့်မရှိဘူးကျွန်တော်ပြောတာကအမြန်ဆုံးလည်းဖြစ်ကမယ်အမှန်ဆုံးလည်းဖြစ်ကမယ်အချိန်နေပါတယ်ဒီ comment နေမှာနော် 25 minute အကိုးလို့နော် 45 minute အကိုးလို့ဆိုတာပါတယ် comment နေမှာအဲ့ဒါတွေကိုကျွန်တော်ကကြည့်မယ်ကြည့်ပြီးွားလို့ရှိရင်ကျွန်တော်ဖောက်ပေးမယ်တဦးကိုပဲဖောက်ပေးမယ်နော်အဲ့တော့မှန်ကြပါဗျာနော်အခုချိန်ကနေစပြီစကားတွေကပြောတာလေများသွားပြီအခုကျွန်တော်ပေရင်လေးဟောတဲ့ဘက်ကိုလှည့်လိုက်ရအောင်နော်လူကြီးမင်းတို့လက်ရှိကြုံတွေ့နေရတဲ့အခက်အခဲအကျက်တဲတွေကနေပြီးတော့လွတ်မြောက်ကင်းစင်ပြုံးပန်းစင်နိုင်တော့ကိုဖြစ်ပါစေလို့ကျွန်တော်ပထမဆုံးသုတ္တမေတ္တာများပို့သလိုက်ရပါတယ်ဗျာ